Hello, Chiara BB Family မိသားစုအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာ။ဒီနေ့အောက်တိုဘာလ9ရက်နေ့ရဲ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါရမယ်ခင်ဗျာ။အမ်မတိဒီရုပ်ကိုဒီရုပ်ကိုဒီရုပ်ကိုအမ်အခုကျတော့မျက်နှာငယ်နေတဲ့ live ပေါ်မှာဆိုဇောင်းကြွားတဲ့ရုပ်တွေပေါ့။စကိုင်းတိုင်းရဲ့အချက်ကြာကြာတဲ့ချက်ပွိုင်းဖြစ်တဲ့ဆရာတော်ဦးဝတော်ဦးဆောင်တဲ့ကမ်ဘလူးအေရီးယားကမ်ဘလူးအေရီးယားကိုလည်းအကြမ်းဖက်သမားတွေအချိန်တစ်ခုမှာကျွန်တော်တို့ဗတ်ပေါင်းစုံကနေပြီးတော့ဝန်ရောက်တိုက်ခိုက်မှုရှိနေပါတယ်။အဲ့တော့ပြောကြပါလိမ့်။စစ်ကောင်စီဟာဆန္ဒပြတာတွေကိုသိကြောက်ပါတယ်။ဆန္ဒပြတယ်ဆိုတဲ့စကလုံးကိုတောင်မှကြောက်ပါတယ်။ဆန္ဒပြတယ်ဆိုတဲ့စကလုံးကိုတောင်ဥသိစိတ်အစိုးရလက်ထက်မှာဆန္ဒထုတ်ဖော်တယ်ဆိုတဲ့စကလုံးနဲ့အစားထိုးတုံးဆဲခဲ့ပါတယ်။နောက်လူထိပ်ပဲရက်ွက်ညောင်မင်းဆောင်အပိုင်းနာမှာတကောင်စင်းကောက်ဖို့လာတဲ့အချိန်မှာအဲ့ဒီမှာရှိတဲ့ဒီ PDF ဖွဲ့တွေအကြမ်းဖက်ဖွဲ့တွေကမိုင်းခွဲမိုင်းဆွဲတိုက်ခိုက်လိုက်တယ်။တိုက်ခိုက်လိုက်တဲ့အတွက်ထိခိုက်ဒဏ်ရာရှိသူတွေရှိသွားတယ်လို့ဒီထဲမှာပေါ်မှာရှိတဲ့ဥတေစာအချံကြီးရုပ်ရည်ရောင်းထွက်သွားပါတယ်။ရွှေတတံပေါက်စင်းရှိတဲ့မြန်မာငွေတန်း၄သိန်းကျော်ပြီးချေရတယ်လို့သတင်းတရက်ကဆိုထားပါတယ်။ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလူရီတူရှင်သတင်းကောင်းလေးနဲ့ကျွန်တော်တို့အစပြုလိုက်မယ်နော်ရေးတွေနဲ့စစ်စေးပြုလို့နေသည့်ရေးဘူးတပ်ဖွဲ့နဲ့စစ်ကောင်စီကင်းဘုံအဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်5ဦးမြေရောစာဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်။ပင်လယ်ဘူးတိုက်ပွဲကူတဲ့ခိုးကြောင်ခိုးဝေပို့ဆောင်ခံရသူတွေထဲကဘုံမှုဖြိုးကူကူဦးထပ်မံတေဆုံးကြောင်းသတင်းထွက်လာပြီးနောက်တက်တွင်းတင်းကျပ်ပေါ်တွေပုံများလာဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။အဲ့တော့ပင်လယ်ဘူးတိုက်ပွဲမှာသူတို့စစ်ကူပို့တာတော့မှခိုးကြောင်ခိုးဝေပို့တာပါနော်။အဲ့ဒီခိုးကြောင်ခိုးဝေပို့တဲ့ဘုံမှုတေဆုံးသွားတဲ့သတင်းကလည်းပေါက်ကြားသွားပြန်တယ်ပါနော်။အဲ့တော့တော်တော်လေးကိုသူတို့ဘက်မှာသတင်းပေါက်ကြားမှုနဲ့ပတ်သက်ပြီးတော့စိုးရိမ်နေရတဲ့အနေအထားဖြစ်ပါတယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့မြိုင်မြို့မှာရဲစခန်းမှာရဲတပ်ချက်ကြီးတဦးလက်နက်ခဲယမ်းများယူဆောင်လာပြီးပါကာဖတ်တာအလင်းဝင်ဆိုတဲ့သတင်းပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ရခိုင်သတင်းလေးပဲဖြစ်ပါတယ်။ဂွားမြို့နယ်ကျိန်တလီရှိစစ်ကောင်စီတပ်စခန်းများနဲ့အန်းရှိစစ်ကောင်စီစခန်းအများပြားကိုအေးအေးသိမ်းပိုက်လိုက်ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။အဲ့ဒါတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်။မနေ့ကအေးအေးရဲ့အောင်ပွဲသတင်းတွေတော်တော်များများကျွန်တော်တို့ကြားခဲ့ပြီဖြစ်ပါတယ်နော်။ဒီမှာဆိုရင်အာရခတပ်မတော်အေးအေးတီးတဲ့ကလင်ပြင်းဒရားထိပ်ရှိကိုင်းကုံနဲ့ကန်ကောတောင်၌တက်ဆွဲထားသောစစ်ကောင်စီစခန်းများကိုအော်တိုဘာလ6ရက်နေ့တွင်တိမ့်ပတ်ရရှိပြီးနောက်စစ်ကောင်စီကတရားကိုဖောက်ခွဲဖျက်ဆီးရေးဆုတ်ခွာသွားခြင်းဖြစ်ပြီးအေးအေးနေနဲ့လိုက်လံချိန်မုန်းလက်တိုက်ခိုက်လျက်ရှိကြောင်းသိရပါသည်။နောက်ထပ်သတင်းတစ်ပုဒ်ကတော့ပင်လယ်ဘူးမြို့ကို KIA ပူးပေါင်းတပ်သိမ်းပိုက်လိုက်ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဒါကတော့မနေ့ကသိမ်းပိုက်လိုက်တဲ့သတင်းဖြစ်ပါတယ်စကိုင်းတိုင်းပင်လယ်ဘူးမြို့ကိုကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့ဝင်များယနေ့နှစ်ပိုင်းတွင်အပီးတိုင်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့သည်ဟုရှေ့တန်းသတင်းအများကပြောပါတယ်တဲ့တမျိုးလုံးရတာသိကြပါပြီတဲ့ကျန်တာတွေကလူကြီးတွေပြောပါလိမ့်မယ်ဆိုပေမဲ့ဆိုပြီးတော့ရှေ့တန်းရေဘော်တအုပ်ကလည်းပြောထားပါတယ်ဗျာနော်အဲ့တော့ပင်လယ်ဘူးမြို့ကတော့ဒီ KIA နဲ့ PDF တွေရဲ့တိုက်ခိုက်မှုကြောင့်ကြာဆုံးသွားပြီဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပင်လယ်ဘူးမြို့ဒိတ်တိုက်ပွဲနဲ့ပတ်သက်ပြီးပြောထားတဲ့ကိုစီရဲ့ဗီဒီယိုကျွန်တော်တို့ချက်နားထောင်ကြည့်လိုက်ရအောင်တကယ်ပဲအားရစရာကောင်းပါတယ်ဒီထဲမှာဆိုရင်လည်းဒီစစ်တုံ့ပန်းရဲ့ဗီဒီယိုတွေပါမြင်ရမှာဖြစ်ပါတယ်နော်ကဲဒီနေ့ကတော့ဝမ်တာစရာတတိယပဲနေ့ကကျွန်တော်ရိတ်ခါလိုက်ယူနေတဲ့အချိန်မှာအောက်ကနေဖုန်းခေါ်လာပါတယ်ကျွန်တော်အဲလက်ရှိပင်လယ်ဘူးဒိတ်တိုက်ပွဲမှာပါဝင်ခဲ့တဲ့တက်ရင်မှုနော်ကိုဖိုးစီဖုန်းခေါ်လာတယ်ဗီဒီယိုထဲမှာလည်းပြတယ်နော်လက်ရှိအခုဒီမှာပင်လယ်ဘူးကိုကျွန်တော်တို့ KIA နဲ့ PDF ပူးပေါင်းအဖွဲ့တွေတိမ့်ပိုက်ထားတယ်။အဲ့ဒီမှာရထားတဲ့စစ်ကွေးတွေဘလောက်ရှိတယ်ဆိုတာကိုကျွန်တော်လည်းအတူတူအောက်ကနေပို့ထားတဲ့ဗီဒီယိုဖိုင်တွေမှာကျွန်တော်ကြည့်ကြမယ်နော်။ကဲမနေမနော်နော်အဲ့တော့စကိုင်းတိုင်းတည်းကမြို့တွင်းတိုက်ပွဲပေါ့နော်။ရိုက်ပါဗျာ။တက်မဲ့အိမ်ကမဆိုင်ဘူးဗျာ။နောက်တက်မဲ့အိမ်တော့မြေတားရက်ပါနော်။မြေရှိတာ။အားရတာကဘယ်လိုရှိလဲ။ကျွန်တော်ဒီတိတိကံတိတိကံကောင်းအောင်လုပ်ရမယ်။ပြည့်စုံပြီးဖြစ်တယ်နော်။ဒါကလည်းပတ်သက်တာမကြားရနော်။မင်းတို့စစ်တပ်ထောက်ခံနေတဲ့တူတွေငါတို့ဘက်ကရဲဘော်တွေဘလောက်ထိလူစိမ်းရှိလဲဆိုတာစစ်တီပီဝိုင်းကောင်းကောင်းမို့ပွက်ပွက်နှုတ်ဆက်ပြီးနေလို့ရအောင်ဒီတက်မဲ့အိမ်လေးကိုမလုပ်ဖို့ပြောရတာတွေ့တယ်မလား။အဲ့တော့ဒီတိုင်ဒီတော်လိုင်းရင်းမှာလက်ရှိဖြစ်နေတာနှစ်ဖက်စစ်ကောင်စီဘက်အချမ်းကတိုက်တဲ့ဒုတွေနဲ့တော်လိုင်းရင်းဘက်အချမ်းကတိုက်တဲ့ဒုတော်လိုင်းရင်းဘက်အချမ်းကတိုက်တဲ့ဒုတွေဒီဒီစနစ်တစ်ခုရရဲအတွက်ပဲသူတို့ရင်ထဲကိုရှိလို့လှုပ်ကြတယ်ဘလောက်လူပီတလဲဆိုတာမိတို့တွေမြင်အောင်ကြည့်ထားနော်မြင်အောင်ကြည့်ထားအဲ့ဒါနော်လေးစားတဲ့ဒီရဲဘော်တွေနေရာမှာနော်ငါလာဆိုရင်တော့အဲ့လိုစိတ်ကောင်းနိုင်မှာမဟုတ်ဘူးဒီလိုကောင်းကိုလက်ဆွဲနှုတ်ဆက်ပြီးတော့စကားနဲ့ပြောနေနိုင်မှာမဟုတ်ဘူးနော်တကယ်လေးစားတယ်မြင့်မြတ်တယ်ငါတို့ထက်တကယ်ပညာရှိတယ်လို့ပြောလို့ရတယ်နော်ဟုတ်ပါဘူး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 ဟ
Mati mati dia gu dia gu dia gu. Aku jadi ambil nengen ini deh. Live apa masuk sound juga ada yuk dia bu. No, dah sih film. Mati lu sih dah sih film leh suruh. Di deh lain pihok barai. Eh tak ibu ni nato jadi kapi objek je no. Kami ni deh mana? Tuh mana? Ibu leh je jopar deh bu. Adik awak ni tu macam cuy awam eh. Macam ni deh. Jauh dari siapa jauh awam no. Jauh tu. Mau gu deh. Lepas kami deh mana? Sih dah sih tu. Padan lu. Tercutali mihazuga, tahun ni ani, aku tahun ni cari lu, lu tak mahu ini komun ni tahun ni aku tahun ni cari, adi tahun ni aku la, mesin ni aku light way, minggu di tayar bi, lu bi mesurah hamil ni, sih ni aku cek ni lagi, pala, sih ni aku tahun ni aku mihazuga dari aku tahu biro, minggu ni aku tu ana ya ye tu bi tayar kena, nampak aku aku pipa tu me, nampak aku tu la de, cakap aku cakap alam aku ni pota suangan hidup. Adi pota swagan ti de dua ribu, si nau petua kena. Ado dah ribu cenderung a, no? Ah, jazu itu asu bi cenderung kita pelajar nusi ini. Tegai bahama api masih benar, mayang malene si nau palar apa si deh. Ado tau mana mah thabi robe, dirobe tuwe mui ame, bener lo bener sura. No, tegai kupakar, luria ali, di sini pujaja jenur a, tai ni dah. Dah angarun naingan dah, cini sura, mita tiari si deh. Jenau lo kau bade, kupakar luti ya. Terupa kan milu sih, perlu lo wah deh. No aku leh cik, no perlu biar ni jalan cik wah. Nanti cik tu, aku isi dia no. Aku paham tu. Wah. Di dia sih dia jual lembab awak. Ah, macam mana? Macam mana? Ulu lah, kerja awak. Mengajar itu, ini pun bagai apa juga. Di mana lah, mana macam tu ya? Ya. Ni apa? Alah, kalau macam tu. Alah, nampak macam tadi muka lewat tu biru. Cepatlah sahaja, pasti ramai tu dia kawat tipu. Hau dah mana? Alu betul ni jahre, lesi sepuluh dia bukan ni. Nampak jenahu kau ni, minu sah jenahu kau ni macam jauh dia uji dah. Jam ni mah, tak macam tu, setah jauh dia macam ni. Ha, kuah tergerak ni. Ni ni no, ni ni no bom hari, no. Lautan lizard itu orang mau no video file ni tuin apa lah? Hey, minu lautan lizard itu orang mau minu tamat hujiga pen deh thay yang ni video sura, minu niang biar. Niang ni bom. Malu, sekarang ni pasal ni itu orang minu kita kat rumah lady dah be, niang dah be sura. Sekarang ni minu biar ni niang jiwa, ama minu kui biar ni pasti ni sura. Kami ni file sabi jaya. Sabi jaya lah. Hey, kami ni file sabi jaya tuan mili dia, minu le no. Hello, is. Khusyir le, na. Walau itu, demi sahabat le, tuan mili, na. Okay, na mili siapa? Si tukang mana semua? Eh, si ni mana? Hello, ini siapa? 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 Tahun ni ani cina hari par, hari jalan tak kesi hari mahu gore, nampak nampak sih mana dia nampak sih, lagak ada ada tercium tiwa lah bersih me, hari jalan kau nengah nama, atau terus mah bumi baham ni dia lay lay pikar, no, pikar atau tak buat sih, aku di pelan buat tak buat so, lene pih dah, acai ngaya ane, pernah acai ni tu pih ngaya coy, lene apa ane selain ane laswer eh, no, lene lapih dah ni acai bau ngaya coy, nampak tiga acai song sih de, pilihan ni pakai acai song sih de. Time lo nak semua aku minat time, ada berdua ni, naimi berdua show ni surau, pasal ni jolus ni, ah, ngaruh time rawa belok pi dah lo, alih ngai dah dah lo, eh, pasca awam eh, ni ni, ah, minu minat time minu eh, no, cina senana kami bahpi ni surau, tu, beri, dah jauh mulu cenderu, nak pahin, po biru aku cenderu, lo lo gara, po silong cilek labi, di sini po kau mau bersih juga, ini bahama mampu ni, no, eh, ho, gorora diri dah bo, no, awam api dulu ni, dah hari sih dia cenderu. Adikah bahal eh, cakap di bawah kanan ni, tiap foto eh, alam silo ni ni apa eh, kau itu wang jual sapi, cara hari ya, tak eh, cakap jual jual ni ada jari resi de, no, tak eh ayah aku kau ni, alam sisa biru, cakap ro tolan iya, macam agen asongda buat sih le, tak jauh mulu silo ni ni apa sih bulu le, zuan na bahkan aye sih bulu le, no, oh tolan iya sura, tak kena lalu biru ayah mau, no,
အများရောင်လို့ရောင်ပြသူများရောင်လို့လိုက်ရောင်ပြလို့ပြီးတဲ့အရာမဟုတ်ဘူးဒါပေမဲ့ဇွဲလုံးလောက်ဝတိကရှိဖို့လိုတယ်အဲ့ဒီပေါ်မှာဇွဲနှစ်ဘဲမရှိတဲ့ဒူတွေရဲ့เนาะခြေထိုးမှုတွေเนาะပြဿနာရှာမှုတွေကိုကျွန်တော်ကြီးညစ်ခံရမှာပဲဒါတွေကိုကျွန်တော်ကြော်လွှားနိုင်ဖို့လိုအပ်တာပေါ့ဒါကြောင့်မလို့တော်လှန်ရေးကိုတကယ်စိတ်စေတနာရှိတယ်ဆိုလို့ရှိရင်ကိုလုံးနိုင်တဲ့လောက်ပဲကိုလုံးပါကဲဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါเนาะကဲပင်လယ်ဘူးရဲ့အမျိုးသင်းတိုက်ပွဲရဲ့ဒီဖမ်းမိရတဲ့ဒီမှာစစ်တုံးပန်းနဲ့နဲတာမဟုတ်ဘူးเนาะတကယ်အောင်ပွဲကြီးပဲဖြစ်ပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒီပင်လယ်ဘူးနဲ့တိုက်ပတ်သက်ပြီးတော့ဗောနော်အာဒီဝင်းခံပြောသွားတဲ့ကြော်ဆိုးရဲ့ဗီဒီယိုကျွန်တော်ကြည့်ရမှာဖြစ်ပါရဲ့နော်အဲ့ဒါပြင်ဒီပင်လယ်ဘူးကြာသွားပြီဆိုတော့အင်တော်မျိုးလည်းမကြာခင်ကြာတော့မယ်ဆိုပြီးသူကသူဟောကိန်းထုတ်ထားတဲ့ဟာဗောနော်ကြော်ဆိုးဦးပြောရင်တော့တခါလေးကြာရင်ဒီလိုမျိုးဟောကိန်းထုတ်တဲ့ဟာမျိုးမှန်တတ်တယ်ဗောနော်အဲ့တော့အင်တော်မျိုးလည်းမျက်ခုံးလုံးနေတယ်ဆိုရင်ဒီသားလေးတွေ့ရမှာနော်သူဘာပြောလဲတစ်ချက်နားလောက်ကြည့်လာအောင်ပင်လယ်ဘူးမျိုးအခြေအနေပါအဲ့တော့ပင်လယ်ဘူးမျိုးကိုတော့လက်ရှိဒီအကြမ်းဖက်သမားတွေကသူတို့ထိမ့်သိမ့်နိုင်လိုက်ပြီလို့ဒီကိတိမနပိုင်းမှာသူတို့ဝဝေဆာဆာနဲ့ပြေကျော်နေကြတာတွေ့ရပါတယ်အဲ့တော့ပင်လယ်ဘူးမြို့အခြေအနေနဲ့ပတ်သက်ရင်တော့ကျွန်တော်တို့ဒါထပ်ပြီးတော့ဆက်ပြီးတော့ကျွန်တော်ဘာတွေဆက်ဖြစ်နေလဲဆိုတာကျွန်တော်ဆက်ပြီးတော့စောင့်ကြည့်ရမှာဖြစ်ပါတယ်ဒီပင်လယ်ဘူးမြို့ကို KIA ဥဆောင်သောစစ်ကြောအဖွဲ့တွေကအော်ဂိုလာ15ရက်နေ့မှာစပြီးတိုက်ပါတယ်အော်ဂိုလာ15ရက်နေ့မှာစတိုက်တယ်ပြီးတော့လက်ရှိဒီအော်တိုဘာလာ10ရက်နေ့မှာသူတို့တိမ့်နိုင်ပြီးတော့သူတို့ကြွေးကြော်ပါတယ်ဒါကူကြီးကြီးအပြင်ပင်လယ်ဘူးမြို့ကိုစစ်သွေးကြော်တွေက2လနီးပါးခန့်သူတို့အင်အားအလုံးနဲ့သူတို့တိုက်ခတ်တာတွေ့ရပါတယ်ပြီးခဲ့တဲ့ဒီအော်တိုဘာလာ6ရက်နေ့ကချောင်းတွေကစစ်သွေးကြွတွေကဒီ KI ဥဆောင်သောစစ်သွေးကြွတွေကပင်လယ်ဘူးမြို့ကိုလာရောက်ပြီးတော့ကျွန်တော်တို့စစ်ကြောင်းအလုံးရင်းနဲ့သူအင်အားဖြစ်တင်တယ်။အင်အားဖြစ်တင်ပြီးတဲ့နောက်ပိုင်းမှာသူတို့အလုံးရင်းနဲ့သူတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အင်အားညကဒီကနေ့အော်တိုဘားလ9ရက်နေ့ညပေါ့ဗျာ။အော်တိုဘားလ9ရက်နေ့ညပိုင်းမှာအကြက်ဘက်တွေကအင်အားအလုံးရင်းနဲ့တောင်ပေါင်းစုံကနေပြီးတော့လုံချုံတပ်ဖွဲ့ဝင်တွေရှိတဲ့နေရာကိုအင်အားအလုံးရင်းနဲ့တိုက်တယ်လို့သိရပါတယ်။ကျွန်တော်ဒီချိန်နဲ့ပတ်သက်ပြီးတော့နောက်ဆုံးအချိန်တွေဘာတွေဆက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီချိန်မှာပြောဖို့ဆောပါသေးတယ်။တိုက်ပွဲကတော့ဒါတော်တော်လေးကိုတော့ပြင်းထန်ခဲ့တယ်လို့သိရပါတယ်။အော်ဒီအချိန်ဒီပေါ်မှာစစ်သွေးကြွတွေကသူတို့ဒီအလုံးစုံသိမ့်ပိုက်နိုင်ပြီလို့သူတို့ဘက်ကကြွေးကြော်ထားတာတွေ့ရပါတယ်။နောက်ကဲနော်ဒီလောက်ထိတက်တည်တကားတာတကားတွေရှိရတာပေါ့မှာသူတို့ကဒီကြသွားပြီဆိုတော့ကောင်းကောင်းဝန်မခံချင်းဘူးနော်။တစ်မျိုးတစ်မျိုးကိုထပ်ပြီးတင်ပြပေးပါမယ်။ဒါကတော့အင်တော်မျိုးပါ။အင်တော်မျိုးကိုအော်တိုဘာလ16ရက်နေ့မှာသူတို့စပြီး KI ဥဆောင်တော့ PDF ဖွဲ့တွေကစပြီးတိုက်ပါတယ်။အင်တော်မျိုးကိုလည်းလက်ရှိရပိုင်းမှာအင်အားဖြည့်တင်မှုတွေလုပ်ပါတယ်။အင်အားဖြည့်တင်မှုတွေလုပ်ပြီးတော့သူတို့အင်တော်မျိုးမှာရှိတဲ့လုံချုံတပ်ဖွဲ့ဝင်တို့သူတို့ထိုးစစ်ဆင်နိုင်ဖို့သူတို့ရဲ့ဒီတိုက်ပွဲကိုအရှိန်မြင့်နိုင်ဖို့အင်းတော်မျိုးထိန်းသိမ်းနိုင်ဖို့အတွက်သူတို့အင်အားတွေဖြည့်တင်းထားတယ်လို့သိရပါတယ်။ကျွန်တော်တို့ဒါကဒါစိုးရင်ပွဲအနေထားတစ်ခုဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အကြမ်းဖက်သမားတွေကဒီအပိုင်းမှာကျွန်တော်ရရှိတဲ့သတင်းတွေကအင်းတော်မျိုးကိုသူအင်အားလုံးရင်းဖြည့်တင်းထားတယ်လို့သိရပါတယ်။အဲ့တော့အင်းတော်မျိုးကိုလည်းအကြမ်းဖက်သမားတွေကတိုက်တယ်။ပြီးတော့ကျွန်တော်ပင်လယ်ဘူးမျိုးလည်းတိုက်တယ်။တိုက်ပြီဆိုတော့အင်အားလုံးနဲ့သူတို့တိုက်တယ်။တစ်ချိန်မှာကျွန်တော်တို့စကိုင်းတိုင်းရဲ့အချက်ကြာကြတဲ့ချက်ပွိုင်းဖြစ်တဲ့ဆရာတို့ဥပဒေဝါဥဆောင်တဲ့ကမ်ဘလူးဧရိယာကမ်ဘလူးဧရိယာကိုလည်းတိုက်ပါမှာလေအချိန်တစ်ခုမှာကျွန်တော်တို့ဗတ်ပေါင်းစုံကနေပြီးတော့ဝင်ရောက်တိုက်ခိုက်ဖို့ရှိနေပါတယ်အဲ့တော့ဒီကမ်ဘလူးဧရိယာကိုကမ်ဘလူးမြို့နယ်ဧရိယာကိုဆရာတို့ဥပဒေဝါဥဆောင်တဲ့ပြည်သူစစ်တွေကကျွန်တော်တို့ခိုင်ခိုင်မာမာနဲ့ကာကွယ်နိုင်ပါတယ်သို့တော်လည်းပဲအချိန်တစ်ခုရောက်ရင်အကြမ်းဖက်သမားတွေကဒီကမ်ဘလူးနယ်ကိုစစ်မျက်နှာပြင်များစွာဖွင့်ပြီးတော့ဒါသူတို့ဝင်ရောက်တိုက်ခိုက်မဲ့အနေအထားတွေရှိပါတယ်ဒါကြောင့်ကျွန်တော်တို့ဆရာတို့ဥပဒေဝါပြည်သူစစ်တပ်ဖွဲ့အနေနဲ့လည်းပို့ပြီးတော့ကျွန်တော်တို့ပြင်ဆင်ထားဖို့တို့ပါလေအကြမ်းဖက်သမားတွေအချိန်တစ်ခုမှာဆရာတို့ဥပဒေတော်ကြာခင်အချိန်လာတော့မှဟုတ်တယ်။ဒီကောသူတို့ဝင်ရောက်တိုက်ခတ်မှာဖြစ်ပါတယ်။အဲ့တော့ဒီသင်တို့ပြန်ချုပ်ချင်ပါတယ်။နံပါတ်1ပင်လယ်ဘူးမြို့တော့အကြမ်းဖက်သမားတွေသူတို့အလုံးစုံထိန်းချုပ်နိုင်ပြီလို့သူတို့ကြွေးကြော်နေတာတွေ့ရပါတယ်။ကဲဒါကတော့ကြော်ဆုပ်ရဲ့ဗီဒီယိုဖြစ်ပါရင်နော်။အဲ့တော့သူတို့လည်းသိနေပြီပေါ့နော်။ဝါသွားရဲ့ဒီပြည်သူစစ်ရွာကတော့မကြာခင်တော့တိုက်ခိုက်တော့ခံရမယ်အနေထားမှာရှိပါရဲ့နော်။အဲ့ဒါဒီခေတ်တည့်နှစ်ရက်ကဒီစစ်တပ်ကသူတို့ကိုလည်းတက်ဆင်ပေးတဲ့သတင်းတွေလည်းကျွန်တော်ကြားရပါတော့။ဘာဖြစ်ဖြစ်ပြောအခုတော်လိုင်းကြီးကအားလုံးကဒီစစ်ကောင်စီတို့မတိုက်ခင်မှာဒီပြူစောတီတွေကိုအပြုတ်တိုက်ရမယ်ဆိုတဲ့ဟာမျိုးပေါ့နော်။သူတို့စီးရီမတ်ချက်တွေထားတာတွေ့ရတယ်ပေါ့နော်။အဲ့တော့ပြူစောတီလိုမျိုးပေါ့နော်။တိုက်ရလဲလွယ်ပြီးတော့အဲ့လိုမျိုးရှင်းဖို့လွယ်တဲ့စစ်ကောင်စီရဲ့လက်ပါစီတွေပေါ့နော်အရင်ဆုံးဖြေရှင်းနေတဲ့အနေအထားတွေတွေ့ရတယ်ပေါ့နော်။အဲ့တော့မကြာခင်မှာလည်းဝါသွားရဲ့ပြူစောတီရွာကတော့ပေါ့နော်ပြုတ်ပြုတ်ပြုံးနေမယ်ဆိုတာသိကြနေပါပြီနော်။ဟုတ်ကဲ့ကျွန်တော်တို့မနေ့ကတော့ဒေါက်တာဇော်မင်းမောင်ရဲ့နောက်ဆုံးခရီးမှာပေါ့နော်တကယ်မန်လေးပြည်သူတွေရဲ့တမျိုးလုံးပေါင်းချီပြီးတော့လိုက်ပါပို့ဆောင်ကြတာကျွန်တော်တို့တွေ့ရတယ်ဒါပြင်သူ့ကိုပေါ့နော်လှုပ်ချီကြော့ပြီးတော့ပေါ့တကယ်ပဲယူတည်ကြတဲ့ဒီမန်လေးပြည်သူပြည်သားတွေကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ပေါ့နော်တကယ်ပဲလေးစားဖို့လည်းကောင်းတယ်တကယ်ပဲဝမ်းနည်းဖို့လည်းကောင်းပါတယ်နော်သူတို့ရဲ့ဒီမန်လေးပြည်သူပြည်သားတွေရဲ့ပေါ့နော်တကယ်ကောင်းမွန်တဲ့ခေါင်းဆောင်ကောင်းပါတော့မန်လေးမြို့ကိုတိုးတက်အောင်ပြုလုပ်သွားတဲ့ခေါင်းဆောင်ကောင်းရဲ့နောက်ဆုံးခီးမှာတကယ်ပဲပေါ့နော်ကြည်ခွဲစရာလည်းရမ်းကောင်းပါတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပါနော်ဒီဒေါက်တာဇော်မင်းမောင်ရဲ့နောက်ဆုံးခီးမှာပြည်သူလူထုကစစ်ကောင်စီကသူတို့ကိုဖမ်းဆီးမယ်သူတို့ကိုတားဆီးမယ်ဆိုတာသိပေမဲ့လည်းပေါ့နော်လူတွေထောင်ပေါင်းများစွာကထွက်လာကြတယ်ပေါ့နော်အဲ့လိုထွက်လာတဲ့အခါမှာအဲ့လိုထွက်လာတဲ့ပြည်သူလူထုရဲ့ဆန္ဒပြမှုသူတို့ရဲ့ဆန္ဒတွေကိုပေါ့နော်စစ်ကောင်စီကကြောက်တယ်ဆိုတဲ့အကြောင်းကို
သုံးသက်တင်ပြထားတဲ့ဥသိမ်းမြေဘီကိုကျွန်တော်တစ်ချက်နောက်ထောင်ကြည့်လာနော်အခုပြည်သူတို့ကစစ်ကောင်စီမကြိုက်မှန်းတည့်ရတဲ့နိုင်ရေးကိုစွန့်စားပြီးတော့အမြောက်အများလိုက်ပါပို့ဆောင်တာဟာစစ်ကောင်စီရဲ့မတရားဖန်ဆီးမှုလုံလောက်တဲ့စေဝါကုသကွယ်မပေးမှုတွေကိုစာနာပြီးတော့ကာယကံရှင်ဘက်ကစာနာပြီးတော့စစ်ကောင်စီကိုဆန့်ကျင်တဲ့အနေနဲ့လိုက်လံပို့ဆောင်ကြတဲ့သဘောရှိပါတယ်။တနည်းအားဖြင့်မကျေနပ်မှုတွေကိုရဲရဲဝံ့ဝံ့ဆန္ဒပြတဲ့လှုပ်ဆောင်ချက်မျိုးတစ်ခုတစ်ပွဲလဲတည်ရှိပါတယ်။ပြည်သူလူထုဟာတခါတရံမှာသူတို့ရဲ့ဆန္ဒကိုအသွင်သဏ္ဍာန်အမျိုးမျိုးနဲ့ပြသတာမျိုးတွေရှိခဲ့မှုပါတယ်။1990ခုနှစ်တုန်းကဆရာနာရှင်စနစ်ဆန့်ကျင်ရေးစိတ်ဓာတ်ပြင်းထန်နေချိန်မှာစစ်တပ်ကြောထောက်နောက်ခံပြုထားတဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီအရင်တုန်းကမဆလာပါတီဟောင်းကငွေကြေးအမြောက်အများသုံးဆွဲပြီးတော့မဲဆွယ်စည်းရုံးကူတွေကိုအသာစီးလဲယူခဲ့ပါတယ်မဲဆွယ်စည်းရုံးညမှာတခြားပါတီတွေထက်သူတို့ကအခွင့်ကောင်းယူအသာစီးယူကြမျိုးတွေလုပ်ခဲ့ပါတယ်အဲ့ဒီကျွန်တော်ကဖွဲ့စည်းတည်ထောင်ထားတဲ့ပါတီအမျိုးမျိုးကိုထောက်ခံသူတွေအမျိုးမျိုးရှိခဲ့ကြပေမဲ့နောက်ဆုံးမှာပြည်သူလူထုဟာမဲမပြတ်ရအောင် NLD ပါတီတခုတည်းကိုသာပုံအောင်မဲပေးခဲ့ကြပါတယ်မဲပေးတာကိုတင်တကားဖြူဟာကြကြလှုပ်ဆောင်ခဲ့ကြပါတယ်အဲ့ဒါလိုလှုပ်ဆောင်မှုမျိုးကိုဒီတီမြန်တန်ရှင်းကိစ္စမှာတော့လည်းအဲ့ဒါလိုမျိုးလုပ်ခဲ့မှုပါတယ်အခု1990ရွေးကောက်ပွဲမှာတော့ပါတီထောင်ပြီးတော့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ဝိဒူရာသခင်ချစ်မောင်က90ရွေးကောက်ပွဲကိုဒါဟာရွေးကောက်ပွဲမဟုတ်ဘူးဆန္ဒပြပွဲပဲလို့သူကအမှတ်ချက်ပြုခဲ့ပါတယ်ပြည်သူလူထုကသူတို့ဆန္ဒကိုမဲပြားအသုံးပြုပြီးတော့ဆန္ဒပြသွားခဲ့တာလို့ဆိုခဲ့ပါတယ်အခုလဲဒေါက်တာဇော်မြင့်မောင်ရဲ့နာရေးကိုပြည်သူလူထုအများကသူတို့ဆန္ဒကိုပြသဖို့အခွင့်အရေးတစ်ခုတစ်ပွဲအသုံးချသွားခဲ့ကြပါတယ်ဒီနာရေးကိုလိုက်ပါပို့ဆောင်သူအရေးအတွက်ကိုကြည့်ယုံတဲ့ NLD ပါတီအပေါ်မှာလူအများထောက်ခံမှုကိုမြင်နိုင်ပါတယ်ဒီနေ့လိုက်ပါပို့ဆောင်တဲ့လူအင်အားကိုကြည့်ယုံတဲ့ NLD ပါတီမဲခိုးမခိုးကိုသိနိုင်သလောက်ဖြစ်နေပါတယ်။ဒါကြောင့်လဲစစ်ကောင်စီကနာရေးကိုတောင်လိုက်လံပြီးတော့တင်းကျပ်တာတွေလုပ်ခဲ့ပါတယ်။ဒေါက်တာဇော်မြင့်မောင်ရဲ့အိမ်ပတ်ပတ်လည်မှာအရက်ဝတ်လုံခြုံရေးတွေအများပြားချထားခဲ့ပါတယ်။အဒီကယုံဖြိုခွဲရမှာသုံးတဲ့ရေပိုက်တွေတက်ဆင်ထားတဲ့ကားအဖြူ၃စီးကိုအစင်းလောက်တီထားခဲ့ပါတယ်။လိုက်ပါပို့ဆောင်သူတွေရဲ့ဆိုင်ကယ်အများပြားကိုလှည့်ပြန်ခိုင်းခဲ့ပါတယ်။နာရေးကပြန်လာတဲ့သူတွေကိုဆက်မှုနှစ်ထိန်သာရန်ကုန်မန္တလေးကားလန်ဟောင်းပေါ်ကနေပြီးတော့ဆောင်းဆိုင်ပြီးတော့ဖန်ဆီးကြတယ်နော်ဒီလိုလို့လည်းမန္တလေးဒေသခံတွေကပြောကြပါတယ်စစ်ကောင်စီဟာဆန္ဒပြတာတွေကိုတိတ်ကြောက်ပါတယ်ဆန္ဒပြရဲဆိုတဲ့စကလုံးကိုတောင်မှကြောက်ပါတယ်ဆန္ဒပြရဲဆိုတဲ့စကလုံးကိုတောင်ဦးသိန်းစိန်အစိုးရလက်ထက်မှာဆန္ဒထုတ်ဖော်တယ်ဆိုတဲ့စကလုံးနဲ့အစားထိုးတုံးဆွဲခဲ့ပါတယ်သတင်းသမားတွေနိုင်ငံရေးသမားတွေကိုလည်းဆန္ဒပြတယ်လို့မတုံးခိုင်းမဲနဲ့ဆန္ဒထုတ်ဖော်တယ်လို့တုံးဆွဲဖို့ဖိအားပေးခဲ့ကြပါတယ်။တမျိုးကြ3ယူ30စကလုံးမဟုတ်တဲ့အတွက်မှားယွန်းတာတွေရှာခလုတ်တိုက်တာတွေတောင်မှမကြာခဏဖြစ်လေရှိပါလေ။ရုပ်မြင်သံကြားကြီးညာသူတယောက်ကဆန္ဒဖုတ်ထော်တယ်လို့မှားယွန်းကြီးညာသွားတာမျိုးရှိခဲ့မှုပါတယ်။ဒါပေမဲ့အချိန်တော်တော်ကြာလာပြီးတဲ့နောက်မှာစစ်တပ်ကသုံးစေခြင်းနဲ့ဆန္ဒထုတ်ဖော်ဆိုတဲ့စကားကိုလူအများလိုက်ပါတုံးဆွဲလာကြတာကိုတွေ့ရပါတယ်။ကျွန်တော်အနေနဲ့ကတော့နိုင်ငံရေးရည်ရွယ်ချက်ရှိရှိနဲ့တမင်ပြောင်းလဲထားတဲ့နိုင်ငံရေးအာဂျင်ဒါပါတဲ့အဲ့ဒီလိုစကားလုံးမျိုးကိုမတုံးဆွဲခြင်းဘူးလို့ပဲဆန္ဒဖုတ်ထော်ကြပါလေခင်ဗျာ။ကဲနော်ဒီမှာမန်လေးပြည်သူလူထုနဲ့အတူတူဦးသိမ်းမြတ်ကလည်းသူ့ရဲ့ဆန္ဒကိုဖုတ်ထော်လိုက်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာတော့ရခိုင်သတင်းလေးဖြစ်ပါတယ်နော်။ရခိုင်ပြည်မခုရဲ့ပိုင်းမှာအောင်ပွဲတွေမြေမြောက်များစွာရှိနေတာဖြစ်ပါတယ်နော်။အဲ့တော့အောင်ဒီရခိုင်သတင်းနဲ့ပတ်သက်ပြီးဘာတွေပြောထားလဲကျွန်တော်တစ်ချက်နောက်ထောင်ကြည့်လာနော်။ညနေကစခန်းတစ်ခုတင်ပိုက်ခံရပြီးရနောက်စစ်ကောင်စီတပ်ဟာပြည်သူတွေအုံပြုနေတဲ့ကလပြင်းတရားကိုမိုင်းခွဲဖျက်ဆီးကဘွားမျိုးဖက်ကိုနောက်ဆုတ်သွားခဲ့တယ်လို့အော်တိုဘာလ9ရက်နေ့ကအာရခတက်တော်အီတရားတွေဖြစ်တာသူတို့ပဲနော်ဆက်မှဖော်ပြထားပါတယ်ကျင်းတလီဒေသအတွင်းမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေကြတာတပတ်လောက်ကြာမြင့်ခဲ့ပြီးတဲ့နောက်အခုလိုနောက်ဆုတ်သွားခဲ့တာလို့ဆိုပါတယ်အာရခတက်တော်ကကိုင်းခုံနဲ့ဂန်းကောတောင်မှာတက်ဆွေးထားတဲ့စစ်ကောင်စီရဲ့စခန်းတွေကို2024ခုနှစ်အောက်တိုဘာလ6ရက်နေ့မှာတင်ပါရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီတပ်ဟာအဲ့ဒီစခန်းတွေစာသွားပြီးတဲ့နောက်ကျင်းတလီရှောင်းကိုဖျက်ဆီးတိဆောက်ထားတဲ့ကလပ်ပြည်တရားကိုအောက်တိုဘာလ9ရက်နေ့မနက်9နာရီလောက်အချိန်မှာတရားအလီကနေဖောက်ခွဲဖျက်ဆီးပြီးဂေါ်ဖက်ကိုဆုတ်ခေါ်သွားခဲ့တယ်လို့ဖော်ပြထားပါတယ်စစ်ကောင်စီဟာကျင်းတလီပတ်ဝန်းကျင်တိုက်ပွဲတွေမှာလေကြီးရည်လေးခုခံနေတဲ့ဂျာထေကစီအရများစွာရှုံးနေနေတဲ့အပြင်စ
ခန်းတွေကိုပါဆုံရှုံသွားကြရတဲ့အတွက်ပြည်သူတွေအုံပြုနေတဲ့တရားကိုမိုင်းခွဲဖြက်စီးသွားတာလို့ဆိုပါရယ်တရားကိုဖောက်ခွဲဖြက်စီးပြီးတဲ့နောက်ဂွားမျိုးဖက်ကိုဆုတ်ခွာသွားကြတဲ့စစ်ကောင်စီတပ်ကိုလိုက်လံရှေးမှုတိုက်ခိုက်တာလို့လည်းဖော်ပြထားပါရယ်မောင်တော်မြို့နယ်ကဒေသခံ၄ယောက်ကိုအာရခပြည်သူလုံခြုံရေး DLEPS တပ်ဖွဲ့ဝင်တွေအာရခတပ်တော်တပ်ဖွဲ့ဝင်တွေဒေသခံပြည်သူတွေစုပေါင်းပြီးလိုက်လံရှာဖွေရမှာဖမ်းဆီးခေါ်ဆောင်သွားတဲ့မွတ်စလီလက်နက်ကိုင်တပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာလို့သိရပါတယ်ထုတ်ပြန်ချက်ထဲမှာတော့အာဆာအရက်ဆိုမွတ်စလီလက်နက်ကိုင်အဖွဲ့အစည်းတွေမောင်တော်နဲ့ဘူးတီတောင်ဒေသတွေမှာအတင့်ရေးစွာပြုလုပ်နေတဲ့အကြမ်းဖက်လုပ်ငန်းတွေကိုလည်းတိုက်ဖြတ်ဆောင်ရွက်နေတယ်လို့ဖော်ပြထားပါတယ်အော်တိုဘာလာ6ရက်နေ့ညနေ 3:00 လောက်မှာဘူတီတောင်မြို့နယ်ရွှေထားမွတ်စလင်ရွာရဲ့အနောက်ဘက်ကအာစာအကြမ်းဖက်လက်နက်ကင်တွေစခန်းရှာနေထိုင်နေတဲ့တပ်စခန်းတစ်ခုကိုတိုက်ခိုက်ခဲ့ပြီးမိရှို့ဖျက်ဆီးနိုင်ခဲ့တယ်လို့လည်းဖော်ပြထားပါဗျ။အဲ့ဒီအာစာစခန်းကိုသိမ်းပိုက်ရရှိခဲ့ပြီးလက်နက်ခရံစစ်သုံးဆောင်ပစ္စည်းတချို့နဲ့သူတို့ထောင်ထားခဲ့တဲ့စွန့်လွတ်မိုင်းတချို့ကိုပါသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်တကောင်စင်းကောက်တဲ့အဖွဲတွေပေါ့နော်ဒီတော်လိုင်းတဖွဲတွေကဘယ်လိုမျိုးခြေမုံနေလဲဆိုတဲ့အကြောင်းရယ်တော်တော်လေးကိုပေါ့နော်သူတို့ဘက်ကဒီခြေမုံခံလို့ပောက်ကွဲနေတာတွေ့ရပါတယ်နော်အဲ့တော့သူတို့တွေဘယ်လိုမျိုးခြေမုံခံနေရလဲဆိုတော့ကျွန်တော်ချက်နှားထောက်ကြည့်အောင်နော်တကောင်စင်းကောက်တဲ့အဖွဲတွေကိုမိုင်းဆွဲတိုက်ခိုက်တဲ့ဖြစ်စဉ်လေးဒီကနေ့မနေ့ပိုင်းမှာဖြစ်သွားပါတယ်ဒီနေ့မနေ့စနေပိုင်းကျွန်တော်ဖြစ်သွားပါတယ်မုံရွာမြို့စကနေ့တိုင်းမုံရွာမြို့နတ်လူထိပ်ပိုင်ရက်ွက်နားမှာတကောင်စင်းကောက်ဖို့လုပ်တဲ့အဖွဲအဲ့မှာကောက်တဲ့သွားတဲ့အဖွဲရဲလဲပါတာပေါ့ဗျာပေါ့လူဂျန်တဲ့လူတွေလဲပါတာပေါ့တကောင်စင်းကောက်ဖို့အတန်းလိုက်သူတို့လာတယ်လာတဲ့ချိန်မှာနော်ရဲရဲပါစသားပါတယ်ကာညနာဝန်ထမ်းအစစဝန်ထမ်းချုပ်အစိုးရဝန်ထမ်းချုပ်ပါတယ်ကျောင်းဆက်ချမ်းမတွေပါတယ်အဲ့ဒီအဖွဲ့ပေါ့နော်လာတယ်လာတဲ့အချိန်မှာနတ်လူထိပ်ပိုင်ရက်ွက်ညောင်မင်းဆောင်အပိုင်းနာမှာတကောင်စင်းကောက်ဖို့လာတဲ့အချိန်မှာအဲ့ဒီမှာရှိတဲ့ဒီ PDF အဖွဲ့တွေအချမ်းပက်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်လိုက်တဲ့အတွက်တိကျတဲ့ရရှိသူတွေရှိသွားတယ်လို့ကြားပါတယ်တေးတဲ့လူတွေလည်းရှိကောင်းရှိနိုင်တယ်လို့ကြားပါတယ်ဘာဖြစ်လို့တေးတာတော့တေးချင်းမှတေးမယ်ဒါပေမဲ့တိကျတဲ့ရရှိရှိသွားပြီတေးကြတော့ဒီမိုင်းဆွဲတိုက်ခိုက်မှုတွေအကြီးကြီးလုပ်ခဲ့တယ်လို့ပြောတယ်ဒါကြောင့်ကျွန်တော်တို့ပြီးခဲ့ရပိုင်းလောင်းလုံးမှာလည်းဖြစ်တယ်တီးတိမ်မှာလည်းဖြစ်တယ်တကောင်စင်းကောက်ယူနေတဲ့အဖွဲ့တွေကိုနောက်တစ်ခါဟိုနေသဲကုန်းမှာလည်းဖြစ်တယ်ဆိုတော့တကောင်စင်းကောက်ယူနေတဲ့အဖွဲ့ရင်းနဲ့ပတ်သက်လို့အနှောက်ယှက်ပေးတဲ့သူရုပ်ရုပ်ဖြစ်တာတွေ့လို့ရှိရင်ပြစ်တတ်ပါလို့ကျွန်တော်ပြောခဲ့တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်လူသားအားပေးဘရောမှမလုပ်ခဲ့ဘူး။ဘယ်တော့မှလူသားအားပေးကိုဝါဒနာမပါဘူး။ဘယ်တော့မှနော်သူပစကထွက်ပြီးတော့သူပစကနေပဲရှောက်ငင်းနေတယ်နော်။အဲ့လိုဘလောင်ပလဲတွေပြောတတ်တာနော်။အဲ့ကျွန်တော်စိတ်နှလုံးသားထဲမှာလူတတ်ဖို့တိုက်လေတိုက်တဲ့ရှိတဲ့အထက်မပါဘူး။လူသေးတာကိုအရင်မုန်းတယ်။လူတတ်ခံရင်တိတ်မုန်းတယ်။အရင်မုန်းတယ်။ဟိုတီချေတက်ဖြတ်မှုတွေအရင်မုန်းနော်အဲ့လိုမျိုးပရိပရာရှောက်ပြောတာနော်ဒီကောင်တွေ။အာပြောလိုက်ရင်ဒီဘုံချေဖို့ဟိုဟာဒီလိုတတ်ဖို့သူပဲအမြဲတမ်းပြောနေတယ်နော်အခုသူစကားပြောတဲ့ပုံစံတကယ်ဘယ်လောက်မလဲဟုတ်တယ်ဆိုတော့ဒါပေမဲ့ဘာကြောင့်ကျွန်တော်ဒီရုပ်ရုပ်ရှုပ်ရှုပ်ဖြစ်ပြတ်တက်ပါလို့ပြောရဆိုတော့နိုင်ငံအရေးကြောင့်ပြောတာတကောင်စီကောက်တာနိုင်ငံအရေးနိုင်ငံတော်အရေးနိုင်ငံအရေးမဟုတ်ဘူးမြင်းပအရေးလုံးတယ်နော်ဒီအားလုံးသိပြီးသားနော်တို့ရဲ့ထွက်ပေါက်အရေးလုံးနေကြတာနိုင်ငံအရေးခက်ဆက်ဆက်နောက်တက်လာမယ့်အစိုးရဆက်ဆက်မှာအသုံးဝင်မယ့်ကိစ္စကိုလုပ်တာအကျိုးရှိတဲ့အလုပ်ကိုလုပ်တာတိုင်းပြည်အတွက်အကျိုးရှိတဲ့အလုပ်ကိုလုပ်တာဒါကြောင့်မလို့ဒီအလုပ်ကိုအနှောက်ယှက်ပေးရင်ဒါအကြမ်းဖက်သမားပဲအဲ့ကောင်ပြစ်ကိုတတ်အောင်ကျွန်တော်ဒီလိုပြောတာဒီလိုကတော့ချက်ပြအဲ့ကောင်ပြုတ်ကိုတက်ပြရမှာဘယ်ကောင်လို့လို့ပြောချက်ပြစ်တာတက်ပလိုက်ရှုပ်လို့ပြီးမှမင်းဒါနိုင်ငံဝန်ထမ်းတွေနောက်ချက်မှုဝတရားနောက်ချက်မှုနဲ့ရုပ်ရုပ်လို့တွေပြစ်တာလိုက်တာပြီးတော့မှထုတ်ချေလိုက်ရေးဘာမှမဖြစ်ဘူးချပလိုက်ဒီလိုကျွန်တော်ပြောခဲ့တယ်ဘာကြောင့်လဲဆိုတော့နိုင်ငံအရေးနိုင်ငံတော်အရေးနိုင်ငံတော်ရဲ့အနာဂတ်တွေသိချလုပ်နေတဲ့ဟာကြီးကိုနိုင်ငံတော်ဖျက်လို့ဖြစ်စီနောက်ချက်ပေးတာကိုတော့ခင်ဗျာကျွန်တော်တို့ကတော့ပို့နေပြီးအကြမ်းဖက်သမားလို့တက်မှတ်ပြီးတော့နှိမ်နှင်းဖို့ပဲကျွန်တော်တိုက်ထွန်းတယ်ဒါကြောင့်ပြစ်တက်ပလိုက်လို့ကျွန်တော်ပြောတာအလကားပြောတာမဟုတ်ဘူးကျွန်တော်လူသားအပေးမလုပ်ဘူးဒါပေမဲ့ဒီကိစ္စကိုချဒီလိုပဲကျွန်တော်ပြောတယ်နောက်တစ်ခုကအဲ့လိုဖြစ်တဲ့ကိစ္စကဘက်ကလည်းချမှာပါတော့နော်လောက်လုံးမှာဖြစ်တယ်ဦးတီးတွေမှာဖြစ်တယ်သဲကုန်းမှာဖြစ်တယ်စသဖြင့်နေရာပေါင်းမှာဖြစ်လာပြီအဲ့တော့အစိုးရအနေနဲ့ကလည်းခင်ဗျားတို့လည်းနည်းနည်းတော့ပြောရလဲနည်းနည်းလေးတော့ခင်ဗျားတို့လည်းနည်းနည်းတော့ဟိုကိုချင်းစာကြောက်ဦးဗျာနော်ခင်ဗျားတို့ကကိုသားသမီးမပါကိုမိသားစုမပါကိုချစ်ခင်ရသူတွေမပါကိုတံပိုးထားရသူတွေဒီဟိုကောက်ယူတဲ့အဖွဲ့ထဲမှာမပါလို့လက်လွတ်စပယ်လုံနေကြသလားလို့ခင်ဗျားတို့လည်းကျွန်တော်မေးချင်တယ်ခင်ဗျားတို့လည်းအဲ့လောက်ကြီးတော့လွန်လွန်နေဗျာနော်ရှင်းရှင်းပြောရင်တော့မလုံတင်တာတွေမလုံကြနဲ့လို့တိုက်တွန်းချင်တယ်နော်ရှင်းပြောရင်တော့ဟိုလုံခြုံရေးကိုပြရတာပြီးထိထိမိမိတန်တရားရှင်ပြင်ရှင်အကုန်ရှင်အဲ့လိုရှင်မှလုပ်ပါနော်နောက်ပါဆိုရင်နေတိုင်းဈာညာပြီးထိခိုက်နေတာတော့မှာကကျောင်းဆရာဆရာမတွေဒီအရက်ဖက်ဝန်ထမ်းတွေစသဖြင့်ပေါ့ဗျာဒီလူတွေကိုထိခိုက်နေတာကုန်လိမ့်မယ်နော်မကောင်းပါဘူးနော်ဒါလေးကဲဒါကတော့ကျွန်တော်ပြောတဲ့ပြီဖြစ်ပါတယ်နော်အဲ့တော့တို့တကောင်ဆင်းကောက်ဖို့ကဒီအော်တိုဘာ10ရက်ကနေ15ရက်လို့ပြောထားပါနော်ဒီနေ့ဆိုရင်အော်တိုဘာ9ရက်နေ့ဒီရောက်လာပါနော်အဲ့တော့တိုက်ခိုက်ချိန်မုန်းနေတာတွေလည်းတော်တော်လေးကိုခက်စစ်စစ်ကြားလာနေရဖြစ်ပါတယ်နော်ထပ်ပြီးတော့လည်းကြားရအောင်ပါဖြစ်ပါတယ်နော်ဟုတ်ကြတော့နောက်ဆုံးကြည့်ရမှာတော့ရဲဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့ဦးတီဇာကသူပိုင်တဲ့မြေလို့ပြောတဲ့အခါပေါ့နော်သူပိုင်တာတော့မဟုတ်တော့ပါဘူးနော်ဒီမြေကိုဒီမြန်မာငွေတန်ပေါင်းမြောက်များစွာနဲ့ရောင်းခဲ့တဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော်သူတင်ပြထားတဲ့ဟာလေးကျွန်တော်နားထောင်ကြည့်အောင်နော်ဘုံနိုင်ငံတနိုင်ငံလုံးကုန်းကုန်းဆရာမရှိစားဆရာမရှိ
တောင်းအောင်စားနေရတဲ့ဒေါင်းသားမိသားစုပြီးတော့ရှိနေတယ်ဖြစ်နေတယ်ကိုကျွန်တော်မနေ့ကဗီဒီယိုဖိုင်မှာတင်ပြခဲ့ပြီးဒါကလက်ရှိအခြေအနေမှန်ကိုကျွန်တော်ပြောနေတာဟုတ်ပြီဒီထဲမှာပေါ်မှာရှိတဲ့ဥတေစာခြံကြီးရုတ်တရက်ရောင်းထွက်သွားပါတယ်ရွှေတံပေါက်စေးရှိတဲ့မြန်မာဝင်တန်းလေးသိန်းကျော်ပြီးချေရတယ်လို့ရင်းတရက်ကဆိုထားပါတယ်ကဲရွှေတံတန်ကြီးရှိတယ်ရွှေတံဆိုနေရလားနော်တပိတ်သာတော့မဟုတ်တံနဲ့နော်ဒီလဲအင်းအားကန်သားမှာရှိတဲ့ဥတေစာပိုင်းခြံကျဲကြီးရုတ်တရက်ရောင်းထွက်သွားပြီလို့သိလိုက်ရတဲ့အချိန်မှာအာသင့်နေဆိုတာကလည်းကျွန်တော်တို့အတွက်ထူးဆန်းနေဆိုရင်တော့အာသင့်စရာပေါ့ဗျာဒါပေမဲ့ကျွန်တော်တို့နိုင်ငံတွင်းမှာရှိတဲ့ခိုနီလေးရဲ့ချမ်းသာကြွယ်ဝမှုကျွန်တော်တို့ကြောမွဲပြည်သူတွေကိုဂုံသိဆုပ်ပြီးတော့နီးမျိုးစုံနဲ့နှစ်ပေါင်းများစွာကျွန်တော်တို့ရဲ့ငွေတွေကိုအာရမတိမ့်ပိုက်ခဲ့တဲ့သူတွေအာရမဆိုတဲ့တိမ့်ပိုက်မှုတွေရဲ့ခေါင်းစဉ်အောက်မှာအများကြီးရှိတယ်เนาะကျွန်တော်မိပါတယ်အများကြီးရှိတယ်ကျွန်တော်တို့ရဲ့တဘောတန်ဇာတာပစ္စည်းတွေအရင်းမြစ်တွေပြီးတော့လောက်ကွက်မျိုးစုံဟုတ်တယ်เนาะဟုတ်ပြီဒီပမာဏကိုလှုပ်ဝက်ထားပြီးတော့ဝယ်သူကိုလည်းလှုပ်ဝက်ထားတယ်လို့ကျွန်တော်သိရှိရပါတယ်ဒါပေမဲ့ကျွန်တော်တို့ပြည်သူကိုတော့လိမ်လို့မရတော့ကျွန်တော်တို့ပြည်သူမသိအောင်ဘာခုမှလည်းလှုပ်လို့ရမယ်လို့မထင်ပါဘူးကျွန်တော်မြင်ပါတယ်မကြခင်မှာဒီတဲ့ပူခိုင်မာတဲ့သတင်းတွေထွက်ပေါ်လာမှာပါဟုတ်ကဲ့ပါခြံကြီးရဲ့ပန်ရှင်ပေါ့ဗျာဥတေဇသူ့ရဲ့အမည်နေရာမှာသူ့ရဲ့တာသမီတွေဖြစ်တဲ့ပြည်ဖြိုးတေဇထူးထက်တေဇထူးထွေတေဇဆိုတဲ့အမည်တွေပြောင်းလဲထားတာကိုတွေ့ရမှာဖြစ်တယ်ကျွန်တော်တို့အကြမ်းဖက်စစ်ပိုင်မီဒီယာသတင်းစာကနေပြီးတော့ဒီရောင်းဝယ်နဲ့ပတ်သက်ပြီးတော့ကန့်ကွက်နိုင်နေဆိုရင်14ရက်အတွင်းကန့်ကွက်နိုင်ပါတယ်လို့ကြေညာထားပါတယ်ဒါတွေကသူတကယ်ပိုင်တာလားကျွန်တော်ရေမိပါတယ်စားရစားရန်ပေါ်မှာအကျော်တူတွေလက်ဖေးလက်ယူမှုတွေအများပြလုပ်ပြီးတော့မှစားရဆိုတာဗျာသူရဲ့ပစ္စတ်ထဲမှာထွက်လာတဲ့ grand တွေထွက်လာတဲ့အမီပေါက်တွေထွက်လာတဲ့အပြောင်းရွှေ့တွေထွက်လာတဲ့စာချုပ်တွေကအခြေခံအားဖြင့်ကျွန်တော်တို့ပြည်နောက်ထပ်တပ်ပိုင်မြေတွေကအစုံပြီးတော့တွင်းကုန်ထွက်ကုန် export import တွေပြီးတော့စားနပ်ရိတ်ခါတွေစားအုပ်စီတွေ73စီတွေဓာတ်တွေအကုန်လုံးကိုလောဝကြီးအုပ်ထားတဲ့သူတွေရဲ့စာချုပ်စာတမ်းဆိုတာကကျွန်တော်တို့ဘာနဲ့ခိုင်းနိုင်ရမလဲကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဒါတော့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့မြေရဲ့တန်ဖိုးတော့နင်းနေတော့မဟုတ်เนาะရှီတဒန်တန်ဖိုးရှိတယ်ဆိုတော့ဗောနော်အဲ့တော့ဒီမြေရဲ့တကယ်မွေးပိုင်ရှင်နေရတာမြန်မာပြည်သူတွေပဲဖြစ်ပါတယ်เนาะအဲ့တော့သူတို့စစ်တပ်နေဒီခရိုနီတွေပေါင်းစားပြီးမှပြည်သူတွေရဲ့မြေကိုမတရားလုထားတဲ့ဟာတွေလည်းမြောက်မြတ်စွာရှိခဲ့တယ်ဆိုတာအားလုံးလည်းသိပြီးသားဖြစ်ပါတယ်เนาะဟုတ်ကဲ့မနက်ပိုင်းတစ်ဖြက်အနေနဲ့ဗီဒီယိုလေးကဒီလောက်ပဲဖြစ်ပါတယ်เนาะစာဆုံးကြည့်ပေးသူရောက်စတိုင်ကိုထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဒီမိစ္ဆာမင်းအောင်လည်းစစ်ကပ်ပေးရေပေးဒုက္ခမျိုးမျိုးမှကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ